こんにちは。今日はこれをどうやってしますか？私は説明します。This D1 assistant ですね。ဒီနေ့ဒီကောင်လေးကိုဘယ်လိုလုပ်ပြီးတော့ကျွန်တော်တို့ D1 assistant လုပ်မှာလဲ